တို့အဓိကတော့ကျွန်တော်တို့အတင်းရပါပေါ့နော်ဟိုစိုက်မှုလည်းအစ်စ်တင်တာပေါ့နော်စိုက်မှုလည်းတင်တယ်နောက်ဒီရုံခန်းလည်းအစ်စ်ပေါ့ရုံခန်းလည်းအဓိကတော့ကျွန်တော်ဒီဩဂရဖြစ်တဲ့တက်တန်းမှာကျွန်တော်ဒီဟာလေးကိုကျွန်တော်အိမ်မှာလည်းကျွန်တော်ရုံခန်းပေးထားလိုက်တယ်အဲပေးထားတယ်နောက်တစ်ချက်ကကျွန်တော်တို့အဘကိုတိုင်းအကြံမျိုးကိုဇာမှုအတင်းကြီးအဘကိုမျိုးပါရက်တည်ခဲ့တာ10နှစ်ပြည့်ပြီဆိုတာကိုလည်းကျွန်တော်ဟာအားလုံးကိုလည်းသိစေချင်တာပေါ့အဲ့ဒါကြောင့်ကျွန်တော်ဒီပွဲလေးကိုကျွန်တော်လုပ်ဖြစ်ခဲ့တာပေါ့နော်အဲကျွန်တော်တို့ဒီနေ့ရတော့ဟောပါဗောအဓိကကျွန်တော်တို့ဒီအတင်းသူအတင်းသားလေးတွေလည်းဒီကျင်းစုလန်းကအလင်းစစ်ကြောင်းပါဗောနော်သူတို့လည်းအဲ့ဒီနေရာလေးကိုလူတန်းလို့ကောင်းတယ်ဆိုတာဟိုအဲကျွန်တော်အနေနဲ့သိစေချင်တယ်သိစေချင်တော့ကျွန်တော်တို့ရဲ့တွဲဖက်တွင်းမှုကိုပေါက်စီရဲ့နေမှာအာအလူခံလေးတွေလိုက်ကောက်ပြီးတော့မှာအဲကျွန်တော်တို့ပထမဆုံးကျင်းသွားလူလိုက်တယ်နောက်နောက်လဲဒီလာစင်ဒီဘုတ်လဲကျွန်တော်တို့မှာအစီအစဉ်ရှိပါတယ်ကျွန်တော်တို့အတင်းတင်းဆိုတာကဆယ်စုနှစ်အခုရက်ဒီဖို့ဆိုတော့မလွယ်ဘူးလေအဲ့ဒါမှအဲ့ဒါရဲ့ကျွန်တော်တို့ရဲ့အတင်းသူအတင်းသားလေးအာတွေ့ဆုံအာတွေ့ဆုံဖို့ပဲနောက်တဲ့ကျွန်တော်ဒီဩဂရတက်တန်းမှာပေါ့နော်အခုကျွန်တော်ကဟိုတလကျော်ပဲရှိသေးတယ်ဩဂရတက်အနေနဲ့ကျွန်တော်အဲ့ဒါလေးလဲကျွန်တော်ကျော်တော့လဲမိတ်ဆိုင်နဲ့ကျွန်တော်လောက်ပြစ်သွားတာပေါ့နော်ဟုတ်အာကျွန်တော်ဘာလုပ်ငန်းမဲ့လွတ်လွတ်ပေါ့နော်ဘာစီးပွားရေးလုပ်ငန်းလွတ်လွတ်ပေါ့ဝန်ဆောင်မှုနဲ့အတင်းတဲ့လုပ်ငန်းတော့မရှိပါဘူးအဲ့ဒါမှအဲ့ဒီပေါ်မှာကျွန်တော်တို့ကတော့ဒီအိမ်ချမ်းမြေဝန်ဆောင်မှုလုပ်ငန်းကိုကျွန်တော်ရွေးချယ်ခဲ့တာပေါ့နော်ဒီဟာလည်းကျွန်တော်ဘိုးမှာလှုပ်လာခဲ့တာကြော်တရားအိမ်ချမ်းမြေနဲ့ကျွန်တော်လှုပ်လာတော့15နှစ်ကျော်လောက်တော့ရှိပြီပေါ့နော်ကျွန်တော်အာတော့လူတန်းစားလာအသီးသီးတွေကတော့ဒီအိမ်ချမ်းမြေနဲ့တော့ဘယ်လိုမှကေးလို့မရအောင်ဒါဒီလှုပ်ဟာဘယ်တော့မှမတင်ကောနိုင်ဘူးဆိုတော့ကျွန်တော်ကစဉ်းစားပြီးတော့ကျွန်တော်လှုပ်ခဲ့တာပေါ့နော်တွင်လင်းမှာရေရှိတာမဟုတ်ဘူးတင်တူးတာမနဲ့သေးလို့ပါအောင်မြင်မှုဆိုတာအလားတည်းတာမဟုတ်ဘူးသိရဲ့ကြိုးစားမှုမပြည့်တတ်သေးလို့ပါအားလုံးပဲမြင်လာပါအော်ဟုတ်ကဲ့ပါအဲကျွန်တော်နာမည်ကတော့ဆိုင်းဝင်မင်းလို့ခေါ်ပါတယ်ကျွန်တော် Ryman Realsec ရဲ့ CEO ဖော်တာဖြစ်ပါတယ်ကျွန်တော်အခုဒီပွဲလေးမှာတာဝန်ယူရတာက MC ညာကတာဝန်ယူပေးတာပါခင်ဗျအာဒီကတော့ကျွန်တော်တို့ဒါမြန်မာနိုင်ငံအိမ်ချမ်းမြေတင်းရဲ့ဒါဘကိုးမြို့ပေါ့ဘကိုးတိုင်းဒေသကြီးအိမ်ချမ်းမြေတင်းရဲ့ကျွန်တော်တို့က10နှစ်ပြည့်အထိမ့်မဲ့နဲ့ anniversary အနေနဲ့လုပ်တဲ့ပွဲလေးပေါ့ကျွန်တော်တို့အိမ်ချမ်းမြေလုပ်တဲ့လူတွေအနေနဲ့ပြောမယ်ဆိုရင်ပို့ပြီးတော့စနစ်တကျနဲ့လုပ်တတ်အောင်ပြီးတော့စမတ်ကျကျနဲ့လုပ်တတ်အောင်လို့ဒီလိုမျိုးအသင်းဖွဲ့တွေကနေပြီးတော့ကျွန်တော်တို့တွေဒါတရားဝင်ဖွဲ့စည်းတဲ့အသင်းဖွဲ့တွေကနေပြီးတော့လုပ်ကင်ခွင့်ပေးထားတဲ့နေရာတစ်ခုဖြစ်တယ်ဒီရရဝတဲ့စမတ်ကတ်တွေအရဆိုရင်ကျွန်တော်တို့အာဆီယံစံနိုင်ငံမှာလုပ်ကင်ခွင့်ရှိတဲ့လက်မှတ်ရရှိပြီးတဲ့စမတ်ကတ်တွေပဲဖြစ်ပါတယ်အဲဆိုရင်ဒီနေ့လာတဲ့ပွဲမှာကန်ဆယ်မယ်ပေါက်ပြီးပြန်မမဲ့မိတ်ဆွေများရှိတာ၄၀ဆက်တော့ပြန်ပြီးကန်ဆယ်မဲ့ပေါက်ပြီးတော့အိမ်ပြန်မမဲ့မိတ်ဆွေများရှိတာဟိုဟိုအများကြီးပဲဘုံလက်ကုတ်ကျကျလေးနေနေပါဒီပွဲလေးရဆိုရင်ကျွန်တော်တို့အဓိကဘာဖြစ်ဆိုအိမ်ချမ်းမြေမှာလောက်ကန်နေတဲ့လူတွေအများစုအနေနဲ့တရားမျှတမှုရှိပြီးတော့ကျွန်တော်တို့လောက်ကန်ွင့်ရဖို့စနစ်တကျလောက်ကန်တက်ဖို့ ਨੇ ဒီမှာစမတ်ကတ်ရတဲ့လူတွေအကုန်လုံးဟာအာဆီယံစံနိုင်ငံမှာတရားဝင်လောက်ကန်ွင့်ရှိတဲ့လူတွေဖြစ်ကြတယ်ဒါကြောင့်ဒီပွဲလေးရဆိုရင်ကျွန်တော်တို့နောက်နှစ်တိုင်းမှာလည်းဒီလိုပွဲလေးတွေကျွန်တော်တို့ဆင်နွှဲဖို့ရှိတယ်မြန်မာနိုင်ငံအနှံ့မှာဆိုလဲကျွန်တော်တို့အိမ်ချမ်းမြေတိနေတဲ့ရန်ကုန်တိုင်းရှိတယ်ပဲခူးတိုင်းရှိတယ်စတဲ့မြို့နယ်များစွာမှာဆိုလဲဒီလိုမျိုးအိမ်ချမ်းမြေအသင်းဖွဲ့တွေရှိတယ်အဲ့ဒီထဲမှာမှကျွန်တော်တို့ဒီမာရီဇာအသင်းရဆိုရင်ရက်တည်ခဲ့တာဆို10နှစ်ပြည့်တသက်အရှိကြဆုံးနဲ့တခုတည်းတော့တရားဝင်ဖြစ်တဲ့အိမ်ချမ်းမြေတင်းတစ်ခုဖြစ်ပါတယ်ခင်ဗျာဒီပကိုးမြို့မှာလည်းကျွန်တော်တို့တရားဝင်နေဆိုရင်ဒါမြန်မာနိုင်ငံအိမ်ချမ်းမြေဝင်ဆောင်မှုအသင်းမှာဆိုတော့တရားဝင်ရုံးငန်းအနေနဲ့ကျွန်တော်တို့ဖွင့်ထားတာလည်းရှိပါတယ်။ဒါဆိုရင်လက်ရှိအဲဒီဗနက်ကတော့ကျွန်တော်တို့တွေစိုက်မှုတင်ပွဲနဲ့ရုံးငန်းဖွင့်ပွဲအခမ်းအနားကျွန်တော်လုပ်ပြီးတော့ဒီညနေမှာဆိုရင်တော့ကျွန်တော်တို့ဒါ10နှစ်ပြည့် anniversary ပွဲကိုကျင်းပတာဖြစ်ပါတယ်။ဟုတ်ကဲ့အနည်းချုပ်အနေနဲ့ပြောရမယ်ဆိုရင်တကယ်လို့အိမ်ချမ်းမြေလောက်ကင်နေပြီးတော့အိမ်ချမ်းမြေစိတ်ဝင်စားတဲ့မိတ်ဆွေတိုင်းကိုကျွန်တော်ကမှာတင်တာကဒီလိုမျိုးစနစ်တကျနဲ့ဖွဲ့စည်းကြတဲ့အသင်းဖွဲ့တွေကျွန်တော်တို့တွေအသင်းဖွဲ့တွေမှာဝင်ပြီးတော့ကျွန်တော်တို့တွေလေးလာတင် जा မှုတွေအများနဲ့လုပ်ပေးမယ်ပြီးတော့ဒီကနေပေးတဲ့ training တွေအများနဲ့တင် जा ပေးမယ်ပြီးတော့အသင်းဖွဲ့နဲ့လုပ်တဲ့လောက်ကထင်းဝဲနဲ့လုပ်တဲ့လောက်ကအောင်မြင်မှုတော့အရန်ကိုမြန်တယ်ကျွန်တော်တို့တဦးတယောက်တည်းသွားတဲ့လုပ်ငန်းနဲ့ထင်းဝဲနဲ့သွားတဲ့လုပ်ငန်းမှာအောင်မြင်မှုကအစမတန်ကွာပြားတယ်ဒါကြောင့်အစမတန်ကွဲပြားတယ်ပေါ့ဒါကြောင့်ကျွန်တော်တို့တွေဒီလိုမျိုးအသင်းဖွဲ့နဲ့လုပ်တဲ့အခါမှာလုပ်ငန်းတွေလည်းပိုပြီးမြန်ဆန်လာသလိုဒီလိုမျိုးအာဆီယံမှာအာဆီယံဆယ်နိုင်ငံတိဝင်ခွင့်ရတဲ့အသင်းမှာကျွန်တော်တို့တွေဝင်ရောက်ချင်းအဖြစ်ကျွန်တော်တို့ရဲ့လုပ်ငန်းတွေလည်းရေရှည်အထွန်းတည်မယ်ဆိုတာကျွန်တော်ယုံကြည်ပါတယ်ဒီနေ့ပွဲမှာဆိုရင်ကျွန်တော်တို့ဒါရန်ကုန်ကကျွန်တော်တို့အိမ်ချမ်းမြေအသင်းဖွဲ့တွေလည်းလာကြမယ်ပြီးတော့ကျွန်တော်တို့အဓိကတော့ဒါအိမ်ချမ်းမြေမှာလောက်ကင်နေတဲ့ညီကိုမောင်မတွေအကုန်လုံးတယောက်နဲ့တယောက်ချစ်ချစ်ခင်ရိုင်းမင်းနဲ့
အတူတူလက်တွဲသွားတဲ့ဒါပြောမယ်ဆိုပွဲလေးပေါ့နော်ဆယ်နှစ်ပြည့်ထိမ့်မှတ်လေးအဲ့ဒီမှာပဲကျွန်တော်တို့ကန်ဆာမဲစီစဉ်လည်းပါမယ်ပြီးတော့နောက်ပိုင်းတခြားသောအစီအစဉ်လေးတွေလည်းပါပါသေးတယ်ခင်ဗျ။အိမ်ချမ်းပြေဝင်ဆောင်မှုအတင်းမှာအမအတွေ့အမှုဖြစ်ပါတယ်။ပြီးတော့အမအပြင်မှာဆိုလို့ရှိရင်လည်းအမရှေ့နေပေါ့နော်။အမရှေ့နေလုပ်ငန်းကိုလည်းလုပ်ကြိုင်ပါတယ်။အဲပြီးတော့အတင်းကိုဆိုလို့ရှိရင်အမဝင်ရောက်ခဲ့တာဆိုရင်2013 10လပိုင်း15ရင်းနေရနေအခု2023ထိဆိုလို့ရှိရင်တော့အမအတင်းကိုဝင်လာတာ10နှစ်ရှိပါပြီ။အတင်းနဲ့အတူတူလက်တွဲပြီးတော့အတင်းကောင်းကျိုးအတွက်လုပ်ခဲ့တာ10နှစ်ရှိပြီပေါ့နော်။အမတို့မနေ့ကတော့အမတို့ပေါ့နော်10နှစ်ပြည့်အခမ်းအနားလုပ်ဖို့အတွက်ကိုအမားတို့ရုံငန်းအစ်စ်လေးအမားတို့ဖွင့်နေတယ်စိုင်းပုတ်တင်နေဒီနေ့ဒီပွဲကိုမိတ်ဆုံစားပွဲအတွက်လည်းအမားတို့အကုန်လုံးကြိုတင်ပြင်ဆင်နေဌာနဆိုင်ရာတွေအကုန်လုံးလည်းအမားတို့ဖိတ်ကြားပါတယ်မောင်လေးနော်ဒီနေ့ပွဲကိုလုပ်ရတဲ့အတွက်ကိုအမားတို့အရန်ဟိုဝမ်းသာပီတီဖြစ်မိတယ်ဘာဖြစ်လို့ဆိုတော့အမားတို့ဘကိုးတိုင်းဒေသကြီးမှာဆိုလို့ရှိရင်အမားတို့ရဲ့ဘကိုးတိုင်းဒေသကြီးအိတ်ထက်မြင့်ဝန်ဆောင်မှုအတင်းက10နှစ်ကြာအခုချိန်ထိရပ်တည်ခဲ့တဲ့တက်တန်းအစီအစဉ်အတင်းဖြစ်ပြီးတော့အာဆီယံ level အထိလည်းထိုးပေါက်နိုင်တဲ့အတင်းဖြစ်တဲ့အတွက်ကြောင့်အမအများကြီးဝမ်းသာဂုဏ်ယူပါတယ်မောင်လေးအမရှေ့နေတယောက်အနေနဲ့ဘယ်လိုမြင်လဲဆိုတော့ဒီတိုင်းပေါ်မောင်လေးရဲ့ဟိုအသင်းဝင်မဟုတ်တဲ့လူတယောက်နဲ့သွားပြီးတော့ဝယ်ပြစ်မယ်ဆိုရင်အသင်းဝင်မဟုတ်ပေမဲ့လည်းအခြားမှန်မှန်ကန်ကန်နဲ့လုပ်တဲ့သူတွေရှိပေမဲ့အဲ့လိုမျိုးကြတော့အမှားများကြတယ်ပေါ့နော်အသင်းအမတို့အသင်းဖွဲ့နဲ့အသင်းထဲမှာအသင်းထဲမှာပါတဲ့သူတွေဝယ်တယ်ရောင်းတယ်ဆိုတော့သူတို့ဒီလေသူတင်တန်းနေတက်ပြီးသားတွေဖြစ်တယ်သူတို့လေ့ကျင့်ပြီးသားတွေဖြစ်တဲ့အတွက်ကြောင့်အမှားနေတယ်ပေါ့နော်အဲ့တော့ဒီအသင်းဝင်နေနဲ့လှုပ်ဆောင်တာပို့ပြီးတော့အမှားကင်းတယ်လို့အမားတော့မြင်ပါတယ်မောင်လေးဟုတ်အဲဒီနေ့ပွဲနဲ့ပတ်သက်ပြီးတော့ပြောချင်တာကတော့လေကြွားရောက်ပေးတဲ့သူတွေအကုန်လုံးလည်းဝင်တာတယ်ဟိုဘလိုပဲပြောဒီတက်တန်းအခြေဆုံးအသင်းဖြစ်ပြီးတော့10နှစ်ကြာရပ်တည်နိုင်ခဲ့တာဖြစ်တဲ့အတွက်လေအမားတို့အတူတူကူးပေါင်းပြီးတော့ပါဝင်ခဲ့တဲ့သူတွေအကုန်လုံးလည်းအထူးပဲကျေးဇူးတင်ခြင်းကျင်ကျေးဇူးတင်ပါတယ်လို့အမားပြောချင်ပါတယ်မောင်လေးဒီဇင်ဘာဆိုလေမြန်မာဝင်းရှင်ပါရေပက်ကန်ရှင်ပြောင်းလည်းဖြစ်တယ်အင်ဂျင်နီလောကမှာဆိုရင်နှစ်30ကြာ experience ရှိတဲ့ဆင်မားပြောင်းလည်းဖြစ်တယ်ဒါကြောင့်ဒီဆင်မားကိုအမှားစကားပြောကြဖို့ပဲမြန်မာနိုင်ငံအင်ဂျင်နီဝင်းဆောင်တင်းမို့ရဲ့ဥက္ကဋ္ဌလည်းဖြစ်တယ်ဖောင်ဒါလည်းဖြစ်တယ်ဆင်မားဒေါ်မိုးအောင်ကိုလေးစားကြပိတ်တော်ပါလားညာအဲ့ရလာတဲ့မောင်နှမတွေအားလုံးကိုစိတ်နှဖျားချမ်းသာချမ်းသာပြီးစီးပွားရေးဒီလာတို့တက်ပါစေချင်းလုပ်ငန်းကိန်းလေးတွေအောင်မြင်ပြီးတော့စတဲ့တကူတိုးပါစေလို့အဆုမောင်အောင်ချေပါတယ်ကျမတို့အိုက်ကတော့ကိုကားကိုပေါင်းတာစူပါစလုံးတစ်စီးကို300လောက်ရှိတယ်ဟန်ဖုန်းတစ်လုံး350လောက်ရှိတယ်ရှုံးတန်းသားလေဝင်လဲရှိတယ်ဖျားပန်းကတော့တောင်းတာလို့ရှိတယ်အဲ့ဒါကျမတို့ရှင်းထားတာအလုံးဖြစ်မယ်မဖြစ်မယ်မသိခင်ကကျွန်တော်တို့ကကြိုတင်နေတာဒါကြောင့်မလို့ပွဲစားတွေပဲဆိုရင်အလကားလို့ထင်တယ်ပွဲစားတွေအလကားမဟုတ်ဘူးဆိုတော့သိရဖို့ကျွန်တော်တို့အခုအာဆီယံဝင်နေဆိုတာလည်းဒါကြောင့်မလို့စူးစမ်းပြီးဝင်တာပါအာဆီယံကလည်းတစ်နှစ်ကိုဒေါ်လာ1000ကျွန်တော်တို့သိဝင်ခြင်းပြရတယ်เนาะအဲ့တော့ကျွန်တော်တို့အနေနဲ့အာဆီယံကိုလည်း2016မှာကျွန်တော်တို့အာဆီယံသိဝင်ခဲ့ပါတယ်နောက်တဲ့အမှစကားပြောကြပြဖို့အတွက်လူကြီးမင်းတယောက်နဲ့ကျွန်တော်မိတ်ဆက်ပေးခြင်းပါဒီလူချင်းမရဆိုရင်ကျွန်တော်လက်ကြီးအိတ်ချမ်းပြေလုပ်ငန်းနဲ့ကုမ္ပဏီဖွင့်ထားပြီးတော့အိတ်ချမ်းပြေလုပ်ငန်းကိုနှစ်30ကြာ experience တွေ့တုံရှိတဲ့ပုံပေါ်တယောက်လည်းဖြစ်ပါတယ်ဒါကြောင့်မြန်မာနိုင်ငံအိတ်ချမ်းပြေဝန်ဆောင်မှုတင်းကိုရဲ့အထွေထွေအတွင်းမှုချုပ်ဦးမောင်ရေကိုလေးစားစွာဖိတ်ကြားပါတယ်ကျွန်တော်နာမည်တော့မောင်အေးကိုခေါ်ပါလိမ့်မယ်။ကျွန်တော်လုပ်ငန်းနာမည်တော့ Lucky Academy လို့ခေါ်ပါလိမ့်မယ်။နောက်ဆုံးပြောကြပေးမယ်။လူကြီးမင်းကတော့ Academy လုပ်ငန်းမှာ15နှစ်တန်တိုင်း PSN အတွေ့အကြုံရှိခဲ့ပြီးတော့အခုနဲ့တိုက်ချောတဲ့လုပ်ငန်းမှာပဲအောင်မြင်မှုရရှိနေတဲ့လူကြီးမင်းတယောက်ပဲဖြစ်ပါလေ။ဒါကြောင့်ဘိုးတိုင်းဒေသကြီးအိမ်ချမ်းကြီးဝန်ဆောင်မှုတင်းရဲ့ဥက္ကဋ္ဌဦးကျော်မင်းကိုလေးစားစွာဖိတ်တော်ပါတယ်
不不离西瓜地的，在哪里要到？就那路，你妈那个以前没有啥好的，不我不打招呼不好呢。一时一时的，天上面阿龙，啊，就那路天宝宝，天宝是你的你，妈妈妈妈也是你的，就那路接受的西瓜椒，不过在以前没有啥好菩萨，就那叫家都把的呀。ကျွန်တော်နာမည်ကဦးကျော်ဝင်းဖြစ်ပါတယ်ဗောနော်ကျွန်တော်တော့ဒီအတင်းမှာအတင်းပဲခူးတိုင်းမှာစပြီးတော့တည်ထောင်ခဲ့ကျွန်တော်ဝင်ခဲ့တာဗောနော်ဝင်ခဲ့တဲ့ပုံမှာပြီးခဲ့တဲ့အဲတက်တန်းနေကတော့ကျွန်တော်ဒူဥရတယောက်နေနဲ့ကျွန်တော်တောင်းယူပေးတာဗောအခုတက်တန်းတော့ခုနှစ်လပိုင်း23ရက်နေ့နောက်ပိုင်းကစပြီးတော့ကျွန်တော်ဥက္ကရာဖြစ်ကျွန်တော်ကိုရွေးချယ်တယ်တင်မြောက်တယ်အဲ့အတွက်လည်းကျွန်တော်ကျေးဇူးလည်းအများကြီးတင်ပါတယ်ကျွန်တော်အခုလက်ရှိတော့ဥက္ကရာတယောက်နေနဲ့ကျွန်တော်တောင်းယူနေရတာပေါ့အဲကျွန်တော်ကတော့အဓိကတော့ကျွန်တော်အတင်းသားတွေစီစီလုံးလုံးနဲ့အဲ့လိုပေါ့နော်တင်ပွဲစင်းမြင့်နဲ့အညီအဲစီစီလုံးလုံးနဲ့အဲဖြစ်စေခြင်းနဲ့အဲ့ဒီအတွက်လည်းကျွန်တော်အကောင်းဆုံးကြိုးစားပေးမယ်နောက်တစ်ချက်ကကျွန်တော်တို့အာရုံခန်းမရှိသေးဘူးပေါ့နော်ကျွန်တော်တို့အတင်းကရုံခန်းမရှိသေးဘူးအဲ့ဒီအတွက်ကိုကျွန်တော်ကအာတက်ဆိုင်ရာဆိုရဖွဲ့မှာလည်းကျွန်တော်ရုံခန်းရရှိရေးအတွက်ကိုကျွန်တော်တောင်းဆိုမယ်ကြိုးစားပေးမယ်မရဘူးဆိုလည်းကျွန်တော်တို့အာရှိတဲ့ရံပုံငွေနဲ့ကိုကျွန်တော်တို့ရှာပါပါเนาะရှာပြီးတော့ရုံခန့်တည်ကြဖြစ်အောင်တော့ကျွန်တော်အပိုင်ဖြစ်အောင်ပါเนาะကျွန်တော်တို့ဒီမိုင်းစာအတင်းကြီးဒီရုံခန့်နဲ့ပါနဲ့အပိုင်ဖြစ်အောင်ကျွန်တော်စူးစမ်းသွားမယ်လို့ကျွန်တော်ကအာရွယ်ထားတာပါเนาะကျွန်တော်တို့လူသားစားပါအသီးသီးတွေကအိမ်ချမ်းကြီးနဲ့ခင်းလို့မရပါဘူးစင်ရဲတဲ့လူပစ္စည်းချမ်းသာတဲ့လူပစ္စည်းအိမ်ချမ်းကြီးနဲ့ခင်းလို့မရပါဘူးအိမ်ချမ်းကြီးကရေးပါပါတယ်ကျွန်တော်တို့ကစင်ရွှေမရှိရင်နေလို့ရပါတယ်အိမ်ကြီးမရှိရင်တော့နေလို့မရပါဘူးအဲ့ဒါလေးပါအခုဒီပွဲလေးကတော့ကျွန်တော်တို့အာအဓိကကျွန်တော်ဒီပဲခူးမြို့မှာပေါ့နော်ကျွန်တော်တို့ဒီပဲခူးတိုင်းအိမ်ချမ်းမြို့ဝန်ဆောင်မှုအတင်းက10နှစ်တောင်ရပ်တည်ထားပြီဆိုတော့ဟာဟိုအာတင်းသူအတင်းသားလည်းသိစေချင်တယ်နောက်တဲ့ဒီကျွန်တော်တို့ရဲ့ customer တွေလည်းသိစေချင်တာပေါ့နော်အဲ့ဒီတက်ယူရပြီးလောက်တာကျွန်တော်တို့အတင်းကိုဝင်တဲ့အတင်းသားဆိုတော့ကျွန်တော်အတင်းရတော့နည်းကျက်ပြန်တာပေါ့နော်ကျွန်တော်တို့ကအာပြောမစဘူဟာဆိုရင်တော့17နှစ်ရှိပြီတက်တန်းကကျွန်တော်ဘူဟာမြန်မာနိုင်ငံအင်ချမ်းမြေဝန်ဆောင်မှုအတင်းဘူဟူပေါ့နော်လက်ရှိကတော့ဥက္ကဋ္ဌကြီးတော်မမှုအောင်ပေါ့ကျွန်တော်တို့ရဲ့အတင်းကအာဆီယံ level အထိပေါက်ရောက်ပေါက်ထားတာပေါ့အာဆီယံ10နိုင်ငံမှာကျွန်တော်အတင်းပေါက်ထားတယ်ထိုးပေါက်ထားတယ်ကျွန်တော်တို့အသေးရဲ့စမတ်ကတ်ကိုကင်ထားမယ်ဆိုရင်ကင်ပြီးတော့မှအာအာဆီယံနိုင်ငံမှာရှိတဲ့ကြိုက်တဲ့နိုင်ငံကိုသွားပြီးတော့မှဒီအိမ်ချမ်းမြေကျိုးဆောင်ကျွန်တော်တို့လုပ်လို့ရတယ်လုပ်စားလို့ရတယ်ဟိုလိုင်စင်လို့တော့အားလုံးအတိအမှတ်ပြုထားပြီးသားပါတော့ကျွန်တော်တို့ဒီအသေးရဲ့စမတ်ကတ်ကနောက်ကျွန်တော်တို့အသေးကမြန်မာနိုင်ငံမှာလည်းအရင်ကျေပြန့်ပါလေကျေပြန့်တယ်သဘောတူမှာအာရန်ကုန်မှာအိမ်ဝဲကျင်းတယ်နော်တက်ခန်းငားကျင်းတယ်ရောင်းကျင်းတယ်ဆိုလဲကျွန်တော်တို့အသေးမှာကျွန်တော်မြို့တိုင်းမြို့တိုင်းမှာကျွန်တော်အတင်းနေအကောင်လုံးရှိပြီသားမလေးမှာအိမ်ဝဲရှင်နေငားရှင်နေဆိုလဲကျွန်တော်အတင်းရှိတယ်ပဲခူးမှာရှိတယ်မြို့တိုင်းမြို့တိုင်းမှာရှိထားတဲ့အတွက်ကိုကျွန်တော်အတင်းကိုဝင်ချရပြည့်အဲ့ဒီအကျိုးကျေးဇူးတွေအများကြီးခံစားလို့ရပါတယ်